အမောင်ရိတ်မှာကြောက်စိတ်ဆိုတာငါတို့ကိုယ်တိုင်၆တက်တစေပရိသတ်တွေလည်းပဇင်းရင်ငွဲတွေမြည်ဒီယာဒီတဲ့လေးသံတဲ့နဲ့ကြားခဲ့ကြတယ်ပန်းငင်းထဲမှာပန်းတွေပန်းတွေလွင့်ကြကြွေပြီးပန်းငင်းတွေကမုံတိုင်းစငှက်တွေငှက်တွေအတောင်ဖြန့်ပြီးမုံတိုင်းတွေတဲ့တောင်ကြိုင်တဲ့ဝဲရင်နာလိုက်တာတို့စာနာတဲ့ပန်းတွေပန်းတွေလန့်လာနေပြီငါတို့နာဆွန့်မျက်စိဖွင့်ညာအမောင်ရိတ်မှာကြောက်စိတ်ဆိုတာငါတို့ကိုယ်တိုင်၆တက်တစေအဲ့ဒီတစေအချောက်ခံနေမလားအဟမ်းဟုတ်ကဲ့အပဟုတ်ကဲ့အပစာရွက်တရွက်လာကတ်သွားပါတယ်ဟုတ်ကဲ့အပစန့်ကျင်ရေးစာရွက်ပါပါဟုတ်ကဲ့အပကျွန်တော်အမြန်ဆုံးမိတ်သူကူးပြီးတော့ပို့ပါမယ်ဟုတ်ကဲ့ပါဟုတ်ကဲ့ပါဒီတစီဆက်သေအောင်တတ်မလားဟေးမချိမ့်နဲ့မချောက်နဲ့ချိမ့်မပြနဲ့တော့ချပစ်လိုက်ငါတို့ဆိုဖို့အသင့်ရှိတင်တို့ကလည်းတင်တို့ပလင်ရေးအတွက်ငါတို့မှလည်းငါတို့ရင်နွေးတွေအတွက်လာလေအိုးချင်းဆန်ရိုက်ခွဲလိုက်မယ်တိုက်ပွဲမှာတိုက်ရဲသူတွေအတွက်ဟိုမှာကြည့်စမ်းမုံကုတ်မုံကုတ်တောင်းယုံနဲ့ဝမ်တကြုတ်ကြုတ်ကြီးနေတာဘသူတွေပါလဲယူခဲ့ကြစမ်းပေးကြကန်းကြငါတို့ရင်သွေးငါတို့အစာကျွေးရမယ်ဘာလဲလူလေးဘာလို့သေးလဲပေးစမ်းဆက်ကူမင်းနံယူခဲ့မင်းရေးတဲ့စာဘာပဲဖြစ်ဖြစ်ငါတို့ချစ်တယ်မင်းဆွဲတဲ့ပုံငါတို့ယုံနဲ့ရင်ခုန်တန်းချင်းအတူတူအသက်ပေးရန်အန္တရာယ်လားရန်ဆွဲလားကွက်ကျက်တအုံမာကြီးတားငယ်တွေကိုကာကွယ်ဖို့မင်းတို့လုံခြုံရစီမယ်ငါတို့တွေငါတို့တွေနိုင်ရိုးတွေဆွဲထုတ်စီးရိုးလုပ်ပြီးကာပါမယ်မြေကတုတ်လိုကာကွယ်မယ်လာကြဟေတအိမ်တယောက်တို့ချံပေါက်ကစီကြကာကြကင်းတွေချထားလက်ချင်းချိတ်ထားဂိတ်တကားတွေပိတ်ထားတို့ရင်ခွဲရေးစိတ်ချလက်ချစုကြစည်းဝေးရေးတော်ဘုံအောင်ရမယ်ရေးတော်ဘုံအောင်ရမယ်လာကြရင်တွေလက်ကမ်းပေးမယ်တို့ဘုံပုံတူမင်းတို့อยู่သွားတို့ပေပုံတူမင်းတို့อยู่သွားဒါဟာဓာတ်တလက်ထက်လိမ့်မယ်ဒါဟာအတချက်တွက်လိမ့်မယ်လာကြအတူတူပိတ်ဆဖြူမာနေခြင်းသလားဒီမှာအရေးကြီးရင်တွေးစီတယ်ဒီမှာသွေးရှိရင်ဆေးရှိတယ်ဆေးလီပေါ်ရင်ရွှေဝါတင်လိုက်မင်းဆွဲတဲ့ပုံငါတို့ယုံနဲ့ရင်ခုန်တန်ချင်းအတူတူလာပါအတူဆေးဆက်ကူပေါင်းဒီမောင်းမောင်းနဲ့ခုတ်တောင်းလန်လေးချုပ်ပေးမယ်ခုတ်တောင်းလန်လေးချုပ်ပေးမယ်ကလောင်ရှင်မင်းကိုနိုင်ဟုတ်ကဲ့ပါခင်ဗျာ2013၈၄၂၅နှစ်ပြည့်တွင်တင်ဆက်ခဲ့သောလီဆန်လန့်ရဲ့စီဝါခက်တံကပြာအော်ပရာမှတင်ဆက်ခဲ့ပုံလေးကိုဖတ်ပြပေးခဲ့တာပဲဖြစ်ပါတယ်ခင်ဗျာ။